မကွေးတိုင်းစမဝဲမြို့နေအရှိဝက်ချမ်းကညုတ်ချေတော့ကိုကျမတို့ရဲ့ရွာရှုခင်းများနေတာနာလေးဒီရင်နာဖျားလေးဒီပထုံးများနဲ့အလူတန်းများလဲပေါ်ပြီးနာရှင်းအောင်အမွေရည်နေထိတ်နေငယ်တဲ့ရွာလေးရွာတစ်ခေါက်တစ်ခါလောက်တော့အရောက်လာငေပါစီကျူနီမအေးရနေကျမတို့ရွာသားရမကွေးတိုင်းစမဝဲ